ဒီဇယ်လိုဓာတ်ဆီကိုတောင်းတာအဲ့မှာဒီလေးထည့်ထားတယ်ဆိုအဲ့မှာအချင်းမှာမဟုတ်ဘူးနော်ဒီဇယ်လိုဓာတ်ဆီကို
เราอารมณ์ดีมากเนาะเรามาเราเฉยๆนะไหนก็ว่าแล้วพวกอ่ะพ่นตามาเราประเดี๋ยวนี้พ่นน้ําในเลวินิถั่วกาเนาะเฉยนี่ก็ก้าวไปเนาะแล้วพวกอ่ะชินชินน่ะสามารถว่าในเนี้ยมาเลยแต่ชินลงเลยคุณน่ะเจอตัวเนาะชินนี่มาป้องนี่หน่อยอ่ะเนาะโอ้ยตลอดด้วยเราทําในเนี้ยมาแต่ชินนี่ลงเนาะสมารู้ไอ้ฉันเนี่ยมาเนาะมาไอ้ไอ้บงมาหามิปิดทามิเนาะขวักกะลีส่งกะลีนี่ปูจำเป็ดนี่ปิดทามิไอ้มาเจ็ดเจ็ดจังรู้สิชินอ่ะลาออกไปเนาะไอ้หนูนี่ไม่ใช่อ่ะฉันเนี่ยมาเลยมาเราต้องเจ็ดนะชินนี่ลงเนี่ยนะหยุดหยุดဆိုတာကတော့ဒီမြုပ်တာပေါ့ခုငါပြောသလိုမမလိုမလိုအပ်တဲ့အမှိုက်တွေအခွက်တွေဟောင်းတွေဆိုလို့ရှိရင်မမလိုကညီကြီးရဲ့မြုပ်တာပုံတွေပေါ့နော်နောက်တစ်ခုကထဲ့တချို့ကျတော့ဟိုဟာပေါ့နော်အရန်ကြီးရဲ့ရေကန်ကြီးမျိုးတွေရှိတယ်ပေါ့နော်အဲ့ဒါမျိုးဆိုတော့မမလိုကပိုးလောက်နဲ့စားရငါးငါးတွေပေါ့နော်ဒါမျိုးတွေထည့်ခြင်းအပြင်ပိုးလောက်နဲ့နေပြီးတော့အချင်းဖြစ်မပေါက်ပွားအောင်ပေါ့နော်ဒါပြင်ချင်းပေါက်ပွားမှုတာမမလိုထိန်းလိုက်မယ်နော်မိမိတအိမ်ချင်းစီကစားပေါ့နော်ကိုယ့်အိမ်ကိုအဲအရှိရလို့ကြမယ်ကိုယ်ကိုထားပါတော့เนาะခုနပြောသလိုဒီမှာရှိရဲ့ရေဦးတွေပတ်တွေပို့အောင်ထားမယ်เนาะဖျားပန်းဦးတွေဒီချာလဲမယ်เนาะခုမှာရှိရဲ့ရေစီရေတန်းတွေကိုအဲလဲတင်တာလဲမယ်တိုက်ချွတ်စီကြော့မယ်ပေါ့เนาะဒီမှာတန်ရှင်းလုံးမယ်ခြံထဲမှာလည်းတန်ရှင်းတွေလုံးကြမယ်ရေတင်မကြက်နိုင်တာပေါ့เนาะအဲအဲ့ဒါမျိုးတွေလည်းလုံးသလိုတစ်ပတ်ကလည်းအမားတို့ထားနိုင်တာတဲ့เนาะကာဝယ်နေနေလုပ်ငန်းတွေအမားတို့ပတ်ကထားပါတော့ခုနပြောတဲ့ခုလောက်တန်းစီစီ PC တွေခတ်တာပေါ့เนาะအဲအဲ့ဒါမျိုးတွေတူတယောက်ချင်းတိတ်ရင်းစီရနေစရဲရွာပါတော့ပေါ့နော်ပြီးတော့ဂျန်နဲ့ဌာနဆိုင်ရာအဖွဲ့အစည်းများပေါ့နော်ဒီရဘရာဟီတာအဖွဲ့အစည်းများအလုံးဝိုင်းဝန်းဆောင်ရမှာပါအမားတို့ရဲ့တို့တို့တို့ကိုကာဝယ်နေနေလုပ်နေနေတာအောင်မြောင်ဆောင်ရနေမှာဖြစ်ပါတယ်အလုံးနဲ့ဝိုင်းဝန်းဆောင်ရဖို့လည်းအမားကဒီနေရာနေပြီးတော့